မန္တလေးကနေရန်ကုန်ကိုလမ်းလျှောက်ချီတက်နေတဲ့ပညာရေးတပိတ်စစ်ကြောင်းကိုမြေလက်ကျောင်းသားတို့ကထောက်ခံတဲ့အနေနဲ့ January 26ရက်နေ့မှာအမျိုးသားပညာရေးဥပဒေကိုကန့်ကွက်တဲ့ဆန္ဒပြပွဲမကွေးမြို့မှာပြုလုပ်ခဲ့ပါတယ်။မြေလက်ကျောင်းသားတွေရန်ကုန်ကိုဆင်းရမှာလား။အမျိုးသားပညာရေးဥပဒေမတရားမှုကိုကျောင်းသားတွေအားလုံးသိတာမို့အဆုံးထိတိုက်ပွဲဝင်ကြဖို့ကျောင်းသားရဲဘော်တွေဟာမတရားတာတွေကိုစန့်ကျင်ပြီးအမှန်တရားအတွက်စွန့်လွတ်အနစ်နာခံကြဖို့မြေလက်ဒေသလုံးဆိုင်ရာကျောင်းသားတမကကအတွင်းရေးမှူးကိုရဲသွေးကျော်ကပြောပါတယ်။မြေလက်ဒေသကျောင်းသားတွေဟာတပိတ်စစ်ကြောင်းနဲ့မြင်းကြံကိုဝင်လာတဲ့တပိတ်မောက်ကျောင်းသားတွေနဲ့ထတ်တူဖြစ်တယ်ဆိုတာကိုပြသတဲ့အနေနဲ့ပခုတ်ကူမှာ January 29ကျရင်တပိတ်စခန်းဖွင့်ပြီးဒဝဲစစ်ကြောင်း ARR စစ်ကြောင်းရခိုင်နဲ့မန္တလေးကနေခြိတက်လာတဲ့တပိတ်စစ်ကြောင်းတွေနဲ့ပူးပေါင်းပြီးရန်ကုန်မှာတပိတ်စခန်းကြီးဖွင့်တိုက်ပွဲဝင်သွားမယ်လို့ပခုတ်ကူကျောင်းသားတမကကကိုပြည့်ဖြိုးကျော်ကဆိုပါတယ်။တပိတ်စစ်ကြောင်းကိုအစကနေမလိုက်နိုင်ပေမဲ့ဒီတိုက်ပွဲကိုနိုင်အောင်တိုက်ဖို့သူကတိုက်တွန်းခဲ့ပါတယ်။28ရက်နေ့မှာပခုတ်ကူမှာတပိတ်စခန်းဖွင့်မယ်တပိတ်မောက်မယ်29ရက်နေ့မှာကျွန်တော်တို့ကပခုတ်ကူကမှာတစ်ဆင့်တပိတ်စစ်ကြောင်းကိုစပြီးချီမယ်ဟိုညောင်မှုတို့ကျွန်တော်တို့မြေလက်ဒေသတွေမှာရှိတယ်6ရေနံကြောင်းမကွေးကိုကျွန်တော်တို့ချီလာမယ်ပြီးတော့ပြည်ကြီးကိုကျွန်တော်တို့ချီမယ်ဒီကနေ့တစ်ဆင့်ရန်ကုန်ထိကိုကျွန်တော်တို့တွားရောက်ပြီးတော့အောက်မြန်မာပြည်ကနေတက်လာတဲ့ဝက်စစ်ကြောင်းရခိုင်စစ်ကြောင်းတွေအေရဝတီကတက်လာမယ်တပိတ်မောက်စစ်ကြောင်းတွေနဲ့အတူကျွန်တော်တို့ကရန်ကုန်ကိုအားလုံးကပူးပေါင်းပြီးတော့ရန်ကုန်မှာတပိတ်စခန်းထပ်ပြီးတော့ဖွင့်သွားမယ်ကျွန်တော်တို့ရဲ့ဒေသရဲ့အနေအထားတစ်ခုကြောင့်ကျွန်တော်တို့ကစစ်ကြောင်းမှာပြီးတော့မန္တလေးကနေပြီးတော့ကျွန်တော်စပြီးချီနိုင်ဘူးဒါပေမဲ့ကျွန်တော်ကအင်အားတစ်ခုအနေနဲ့ပခုတ်ကူကနေစပြီးချီနိုင်အောင်ကျွန်တော်တို့ကြိုးစားခဲ့ပြီးတို့ကိုကျွန်တော်ပြောရစင်တာကတော့ရဲဘော်တို့အင်အားမလျှော့ပါနဲ့ဇွဲလုံးလားမလျှော့ပါနဲ့ကျွန်တော်တို့ဒီတိုက်ပွဲကိုနိုင်အောင်တိုက်ရမယ်ဒီအစိုးရကပြည်သူရဲ့ကျောင်းသားရဲ့အတန်းကိုပါတယ်ဆိုပြီးတော့ပြောထားတဲ့ဒီအစိုးရရဲ့အမျိုးသားပညာရေးဥပဒေကိုကျွန်တော်တို့တွေကကန့်ကွက်တပိတ်မောက်ချင်းနဲ့ကျွန်တော်တို့ရဲ့အောင်ပွဲကိုကျွန်တော်တို့ရောက်အောင်စချီတဲ့စဉ်းနှောင်းကြအောင်ပါလို့ကျွန်တော်ဒီနေရာကနေပြောကြားချင်ပါတယ်မြေလက်ကျောင်းသားတမကရရဲ့အမျိုးသားပညာရေးဥပဒေနဲ့ပတ်သက်ပြီးမကွေးမြို့ပေါ်ကန့်ကွက်ဆန္ဒပြပွဲလုပ်ခဲ့ကြပြီး6နည်းပညာတက္ကသိုလ်၊7နည်းပညာတက္ကသိုလ်၊မကွေးစေးတက္ကသိုလ်၊မကွေးတက္ကသိုလ်အခြေခံကျန်းမာရေးတက္ကသိုလ်စတဲ့ကျောင်းတွေကကျောင်းသားတမကရကဦးဆောင်ခဲ့ပါတယ်။ကျောင်းသားတွေအားလုံးဒီလိုတိုက်ပွဲဝင်နေကြတာဟာလာမယ့်မျိုးဆက်တွေအတွက်ဖြစ်ပြီးလက်ရှိပြဋ္ဌာန်းထားတဲ့ပညာရေးဥပဒေဟာမတရားတာဖြစ်လို့ကျောင်းသားတွေတိုက်ပွဲဝင်နေကြတာဖြစ်တဲ့အကြောင်းတိုက်ပွဲကိုနောက်မဆုတ်ပဲရှေ့ကိုဆက်တိုးပါလို့ကိုမင်းမင်းဦးကဆိုပါတယ်ကျွန်တော်အနေနဲ့ကတော့ဒုသပညာရေးဥပဒေကိုမတရားမှန်းသိလို့တိုက်ပွဲဝင်နေကြတဲ့တနိုင်ငံလုံးမှာရှိတဲ့ကျောင်းသားအလုံးကျွန်တော်ထောက်ခံပါတယ်လေးလေးလေးစားပါတယ်နောက်မဆုတ်ပါနဲ့ရှေ့သူတာတုံးတော့တိုက်ပွဲဝင်ကြပါလို့ကျွန်တော်ပြောပါတယ်အခုကျွန်တော်ဒီမျိုးလုပ်ဝင်ရခြင်းကလည်းကျွန်တော်နောက်မျိုးသက်တွေလည်းဖြစ်ကျွန်တော်နောက်မျိုးသက်တွေကျွန်တော်လိုမျိုးမခံစားရအောင်ကျွန်တော်ဒီမှာဒီကနေပြတိုက်ပွဲဝင်ရဖြစ်